ဒါပေမဲ့ကောင်းကင်လမ်းစဉ်ကာကွယ်ကြောင်းကိုရိုပိုင်ကိုဘာမှမလုပ်နိုင်ဖြစ်သွားလို့စိတ်ပြတ်သွားခဲ့ရပါတယ်ကိုရိုပိုင်ကတော့ငါရဲ့ထာဝရသက်ရှိခြင်းလမ်းကိုဘယ်သူမှမတားနိုင်ဘူးလို့ကြုံဝါလိုက်ပြီးကောင်းကင်ဆင်မြူတွေကိုရယူပေါင်းဆက်ခဲ့ပါတယ်အဝေးကကြည့်နေတဲ့ကုန်းဆုံးဝမ်တစ်ဖြစ်လဲမိတ်ဆာမာလေးကတော့ကိုရိုပိုင်ရဲ့ကောင်းကင်မြူတွေဖွဲ့ခြင်းကိုကြည့်ရင်ဒါကဒီကဘာမှာပထမဆုံးနဲ့နောက်ဆုံးမြင်ရမယ့်မြင်ကွင်းပဲလို့ရေးရွက်လိုက်ပါတယ်ကောင်းကင်မြူတွေပေါင်းဆက်ခြင်းတဲ့တူကိုရိုပိုင်တယောက်တန်ရာတွေပြန်ကောင်းသွားပြီးစွမ်းအားတွေစမတန်တိုးလာခဲ့တာပါဒါကိုသိနေတဲ့ခိုးဝင်ကိုင်းရဲ့ကျင့်ကြံသူကတော့ဒီတိုင်းဆိုရင်ထွက်ပြေးတာကပိုကောင်းမယ်လို့တွေးရင်ပြတ်ဆုပ်ဖို့ကြိုးစားလိုက်ပါတယ်ဒါပေမဲ့ထွက်ပြေးဖို့အစီရင်ဖန်တီးနေတော့မှပဲဒေါသစိတ်မနာလိုစိတ်တွေဖုံးနေတဲ့ရှန်ကွမ်းကတော့ပိုင်မျိုးရိုးလုံးတလို့ငါရှန်ကွမ်းလဲလုံးနိုင်တယ်လို့ကြွကြော်ကသူ့ဓာတ်ချီတွေနဲ့ဝင်တိုက်ပါတော့တယ်အိုမီတီဆောက်ခြင်းစင်နဲ့အစစ်မှန်မြူတီအစင်ကြားကကွာခြားချက်တွေကြောင့်ရှန်ကွမ်းရဲ့တိုက်ခိုက်မှုတွေကစင်ပါဆက်နံပါတ်ဆိုသလိုရာမတင်ဖြစ်နေခဲ့တာပါဒါကြောင့်ပဲကျိုးရှင်းကြည်ရောချန်တာကြောက်တို့ရောအတူဝင်တိုက်ပေးခဲ့ပေမဲ့လည်း၃ယောက်တယောက်ချတာတော့မှနိုင်မှုကလမ်းဝင်းနေသေးပါပဲခေါင်းမာတဲ့ရှန်ကွမ်းတယောက်ကတော့အသေးခံပြီးမှ USN တိုက်နေတာကြောင့်ဒဏ်ရာပေါ်ဒဏ်ရာဆင့်ရင်တေချင်းရှင်ချင်းချင်းတွေကိုဆက်ရောက်လာခဲ့ပါတယ်ကွာချက်ရှိနေတာတော့မှအတင်းဆက်တိုက်နေခဲ့တာရောဇက်လိုက်မဟုတ်ခဲ့တာရောကြောင့်တိုက်ပွဲကြားထဲမှာအစစ်မတက်နိုင်ခဲ့တဲ့ရှန်ကွမ်းတယောက်ကတော့သူ့ရဲ့အမြင်အာရုံကိုဆုံးရှုံးသွားခဲ့ရပါပြီအဲ့ချိန်မှာပဲခုံးရဲ့ကိုင်းကျင့်ကြံသူကတော့သူ့ရဲ့အရေးလက်ဝါးကိုအားပြည့်ဖြည့်လိုက်ပြီးရှန်ကွမ်းကိုတပ်ပစ်ဖို့လုပ်လိုက်ပါတော့တယ်ဒါကြောင့်ပဲကျိုးရှင်းကြီးကသူ့ကိုဝင်ကယ်လိုက်ရပြီးခုံးရဲ့ကိုင်းကျင့်ကြံသူပြစ်လွတ်လိုက်တဲ့လက်ဝါးချက်ကိုတော့ကျိုးရှင်းကြီးထိမှဆိုလို့အကိုချန်ကပဲတိုက်ရိုက်ဝင်ခံလိုက်ပါတယ်ဒါပေမဲ့ဒီလိုဝင်ကာကွယ်လိုက်တာတော့မှကျိုးရှင်းချီရောကိုချန်ရောနှစ်ယောက်လုံးမလွတ်မြောက်နိုင်ဖြစ်သွားခဲ့ရပြီးရန်သူလက်ဝါးချောင်းမှာပဲတေဆုံးသွားခဲ့ရတာပါဒီလိုတေးရှင်ရဲ့တက်လူတိုက်ပွဲကြီးဖြစ်နေချိန်မှာကိုရိုပိုင်ဝင်ကူဖို့အခွင့်အရေးကမရခဲ့ပြန်ပါဘူးအကြောင်းကတော့သူ့ရဲ့မပြီးနိုင်မဆုံးနိုင်နောက်ကျအစင်တက်မှုကြောင့်ပါပဲဒီတစ်ခေါက်မှာတော့တက်ရှိကျန်တွေကအမြူတေဖွဲ့ခြင်းဖြစ်ပြီးအခုဆိုရင်ကိုရိုပိုင်မှာအမြူတေနှစ်ခုတောင်ပိုင်ဆိုင်သွားခဲ့တာပါဒါပေမဲ့လည်းသူ့ရှိမှသူ့ခိုင်းတူအမချိုတေဆုံးသွားခဲ့တာမို့ကိုရိုပိုင်ရဲ့ဒေါသနဲ့လက်စားချိတ်လိုစိတ်တွေကလည်းအမြင့်ဆုံးကိုရောက်ရှိသွားပြီးနာနာကျင်ကျင်အော်ဟစ်လိုက်ပါတယ်အဲ့အချိန်မှာခုံးရဲ့ကိုင်းရဲ့ကျင့်ကြံသူကတော့ထွက်ပြေးနေခဲ့တာပါဒါပေမဲ့ကိုရိုပိုင်ရဲ့အစွမ်းကတိုးလာခဲ့ပြီးမို့နောက်ကနေအမိလိုက်လာနိုင်ပြီးခုံးရဲ့ကိုင်းသားတွေကတော့သူတို့လူကိုကာကွယ်ပေးဖို့ကိုရိုပိုင်ရှိကနေပေါ်ထွက်လာခဲ့ပါတယ်ဒေါ်လာတွေစမတန်ပေါက်ကွဲနေတဲ့ကိုရိုပိုင်ကတော့သူ့ရှိမှရှိသမျှလူတိုင်းကိုရှင်းလင်းပစ်ခဲ့ပြီးခုံးရဲ့ကိုင်းကအမြူတီစင်ကျင့်ကြံသူနောက်ကိုလိုက်ရင်အားရပါရထိုးချလိုက်ပါတော့တယ်အစင်တက်ပြီးနောက်ကိုရိုပိုင်ရဲ့ကျင့်ကြံမှုကအမြူတီစင်ထပ်ပိုင်းတွေအထိကိုအနိုင်ယူနိုင်စွမ်းရှိနေပြီဖြစ်လို့ဒီလိုအမြူတီလေလဲစင်ကျင့်ကြံသူလောက်ကခွေးရိုက်နွားရိုက်လို့ရတဲ့အခြေအနေမျိုးပါတဲလိုပြတ်တိခတ်နေရတဲ့ကျင့်ကြံသူကတော့ကိုရိုပိုင်ကိုသူ့နဲ့အတူတေဆုံးသွားဖို့သူ့မြူတွေကိုဖောက်ခွဲပစ်ဖို့နောက်ဆုံးအနေနဲ့ကြိုးစားလိုက်ပါတယ်ဒါပေမဲ့ကိုရိုပိုင်ကသူ့ထက်အကွက်မြင်နေခဲ့တာမို့အမြူတေလောင်ကျွမ်းမှုကိုရပ်တန့်စေလိုက်ပြီးတစ်ဆက်တည်းမှာပဲသူ့ကိုင်းသားတွေအတွက်အပြင်းထန်ဆုံးလက်သီးချက်တွေနဲ့လက်စားချစ်ပေးခဲ့ပြီးအဆုံးမှာတော့တစ်ဖက်လူရဲ့အမြူတွေကိုအပြည့်တက်ဖြိုခွဲကရန်ကျွေးကိုအဆုံးသတ်ပစ်လိုက်တာပါအဲနောက်မှာတော့နာကျင်မှုတွေနဲ့ကိုရိုပိုင်တယောက်အတိတ်ကအမတ်တရားတွေကိုပြန်တွေးရင်စိတ်မကောင်းစွာနဲ့ပဲအမချိုးအကိုချန်ကျွန်တော်လက်စားချစ်ပြီးပြီလို့တိုးတိုးလေးရေရွလိုက်ပါတယ်အဲအချိန်မှာပဲရှန်ကွမ်းတယောက်ကတော့ကျိုးရှင်းချီရဲ့လောင်းကိုဖတ်တာရင်နာကျင်စွာနဲ့ငိုကြွေးနေခဲ့တာပါလက်စားချိပြီးတဲ့နောက်မှာတော့ကိုရိုပိုင်လည်းဒီတိုက်ပွဲကတရားမျှတမှုအတွက်တိုက်တဲ့တိုက်ပွဲလည်းမဟုတ်သလိုအမှန်အမှားအတွက်တိုက်နေကြတာမျိုးလည်းမဟုတ်ဘူးဒါပေမဲ့ပေးလိုက်ရတဲ့တပ်တွေကနှစ်ဖက်လုံးအတွက်များလွန်းနေပြီငါတို့ကြားထဲမှာလည်းအမုန်းနဲ့ရန်ညိုးတွေပဲကြံတော့တယ်ဒါကြောင့်ဒီတိုက်ပွဲကိုအခုပဲဆုံးသက်တော့မယ်လို့ကြွေးကြော်ကသူ့သွေးချီတွေကိုတိုက်ပွဲမြေပြင်တစ်ခုလုံးကိုပြန်ချက်ပစ်ခဲ့ပါတယ်ပါဇက်ကလည်းဂိုင်းသားတို့ငါသွေးချီတွေနဲ့မင်းတို့ရဲ့စွမ်းတွေကိုယာယီမြင့်တင်ပေးထားမယ်မင်းတို့အားလုံးငါနဲ့အတူခုံးရဲ့ဂိုင်းကိုအပြည့်သက်သိမ်းပိုက်ကြလို့အမိန်ပေးလိုက်တာပါအစွမ်းမြင့်လာကြတဲ့ဂိုင်းသားတွေရဲ့ထိုးပေါင်းမှုနဲ့ဂိုင်းရန်နာတွေကြားတဲ့ကတိုက်ပွဲမှာလည်းရုတ်တရက်ကိုရိုပိုင်တို့ဘက်ကအသာစီးရလာခဲ့ပြီးမြစ်လယ်ပိုင်းကတခြားဂိုင်းတွေကလည်းခုံးရဲ့ဂိုင်းရဲ့ကြာရှုံးမှုနဲ့နီးရဲ့ဂိုင်းရဲ့တမာမှုကိုလာရောက်ထောက်လှမ်းနေခဲ့ပါတယ်သူတို့လည်းဒီလောက်လင်းလင်းမြင်မြင်နဲ့ခုံးရဲ့ဂိုင်းကြောက်ဆုံးသွားမယ်လို့မထင်ထားခဲ့တာပါအဲအချိန်မှာတော့ခုံးရဲ့ဂိုင်းရဲ့ဘိုးဘေးကြီးနဲ့မြစ်ထက်ပိုင်းကရှင်းခုံတောက်ကြီးဂိုင်းရဲ့ကိုယ်စားလှယ်တို့ကတော့အဝေးကနေတိုက်ပွဲကိုကြည့်ရှုနေခဲ့ပါတယ်မြစ်ထက်ပိုင်းကကိုယ်စားလှယ်ကတားအိုးရောင်ရင်ခုံးရဲ့ဂိုင်းကိုပြစ်ပေးတဲ့စီစဉ်ကိုအမြန်ဆုံးတက်လိုက်အောင်လှုပ်လိုက်တော့လို့အမိန်ပေးလိုက်ပြီးခုံးရဲ့ဂိုင်းဘိုးဘေးကတော့စိတ်မပါလက်မပါနဲ့ပဲအစီရင်တစ်ခုကိုစတင်ပေးလိုက်ပါတယ်အစီရင်သက်ဝင်သွားချိန်မှာတော့စိတ်ပြက်စရာကောင်းတဲ့ပိုးကောင်းတွေအများကြီးထွက်လာကြပြီးခုံးရဲ့ဂိုင်းသားတွေကိုအရင်တိုက်ခိုက်ခဲ့တာပါဒီကောင်တွေကရန်သူမိတ်ဆွေမခွဲပဲအကုန်လုံးကိုဖျက်ဆီးနေကြတာဖြစ်လို့ခုံးရဲ့ဂိုင်းရောနီးရဲ့ဂိုင်းမှာထိခိုက်မှုများနေပြီးကိုရိုပိုင်တို့အားလုံးလည်းမခုခံနိုင်ပဲပြန်ဆုတ်နေခဲ့ကြရပါတယ်အဲအချိန်တင်မောပေါ်မှာရှိနေတဲ့စိတ်ဝိညာဉ်ကိုင်းရဲ့ဘိုးဘေးကြီးဟန်ကျုံနဲ့မြောက်ကလေးတို့ကတော့စကားပြောနေခဲ့ကြတာပါမြောက်ကတော့လုံးဆရာရှိတာကိုရဲရဲလှုပ်ဖို့နဲ့ဒီတစ်ခေါက်ရှုံးသွားမယ်ဆိုရင်ငါတို့ရဲ့ဟန်ကိုင်းကလုံးဝပြတ်သုံးသွားလိမ့်မယ်လို့သတိပေးလိုက်ပါတယ်ဒါကြောင့်ပဲဘိုးဘေးဟန်ကျုံကလည်းသူ့စီကဆေးလုံးကိုတုံးကသူတို့ဂိုင်းရဲ့အိပ်ပျော်နေတဲ့ဂိုင်းတီထောင်သူဘိုးဘေးကြီးကိုနှုတ်ကအကူကြီးတောင်းလိုက်ပါတော့တယ်ဂိုင်းတီထောင်သူဘိုးဘေးပေါ်လာချိန်မှာတော့အဝေးကပွဲကြည့်နေသူတွေရောတိုက်ပွဲတွေကလူတွေပါအံ့ဩနေခဲ့ကြရပြီးဘိုးဘေးကပိုးကောင်တွေအားလုံးကိုအချိန်ခဏအတွင်းမှာပဲမြစ်ဖြတ်တုတ်တင်ပေးခဲ့ပါတယ်ဒါပေမဲ့အသက်ရှူချိန်10ချိန်စာသာအချိန်ရတာမို့ပိုးကောင်တွေရှင်းပြတာနဲ့ကိုရိုပိုင်ကိုသူ့သွေးတစ်ဆက်ပေးခဲ့ပြီးအမြူတွေပေါင်းစပ်မှုကိုဆုံးသတ်ဖို့နဲ့တိုက်ပွဲဆမှာကြောက်ရွံ့ဖြစ်နေတဲ့သွေးဘိုးဘေးရဲ့စွမ်းအားတွေပြန်နိုးထောင်အောင်လုပ်ပြီးဂိုင်းကိုကာကွယ်ပေးဖို့မှာကြားသွားခဲ့ပါတယ်အဲအချိန်မှာတော့လက်ငိမ်မနေနိုင်တဲ့ရှင်းခုတ်တောက်ကြီးဂိုင်းကိုယ်စားလှယ်ကအစီရင်ကိုဘာထူးတာရှိအောင်မလဲလို့စမ်းသပ်ဖို့ထပ်ပြီးစတင်လိုက်ပါတယ်
ခေါင်းဝင်ကိုင်းကဘိုးဘေးကတားလိုက်ပြီမဲ့မမီဖြစ်သွားခဲ့ရပြီးမျက်နှာပြောင်တိုက်တဲ့ကိုယ်စလဲကတော့ sorry ပါကွာဘလောက်စွမ်းလဲငါစမ်းကြည့်ကျင်လို့ပါလို့ပြောလိုက်ပါတယ်အဲအစီရင်ကြောင့်ပဲခေါင်းဝင်ကိုင်းသားတွေကိုတစ်မြစ်တွေကတဆင့်စွမ်းရင်တွေစုပ်ယူပစ်လိုက်ပြီးခေါင်းဝင်ကိုင်းသားတွေလည်းအလကားတိတ်ဆုံးသွားခဲ့ရပါတယ်လူတွေကိုစတေးလိုက်ရပေမဲ့တစ်မြစ်တွေရဲ့စွမ်းအားကအစမတန်တိုးတက်လာတာဖြစ်ပြီးနီးရဲ့ကိုင်းဘိုးဘေး၄ယောက်ပေါင်းပြီးခုခံနေခဲ့ရတာပါအဲအချိန်ကိုရိုပိုင်ကတော့သူ့ရဲ့ကောင်းငင်အမြူတွေနဲ့တက်ရှိချမ်းရဲ့အမြူတွေကိုပေါင်းဆက်ပြီးသူ့ကိုချီနှောင်ထားတဲ့ကြိုးတွေကိုဖျက်တော့ကတက်ရှိချမ်းကိုအစင်းမြင့်တင်လိုက်ပါတယ်ဒါကြောင့်သွေးပိုးပေးကြီးလည်းပြန်နှိုးထလာခဲ့ပြီးဒီတစ်ချိန်မှာတော့ကိုရိုပိုင်ရဲ့ထိန်းချုပ်မှုအောက်မှာပဲအပြည့်ရှိနေခဲ့တာပါသွေးပိုးပေးကိုပြန်ရပြီးချိန်မှာတော့ကိုရိုပိုင်လည်းချိန်ဆွဲမနေတော့ပဲတစ်မြစ်တွေကိုတားကအဆုံးသတ်ဖို့ကြိုးစားလိုက်ပါတော့တယ်ဒါပေမဲ့အဲ့လိုခိုက်တက်လေးမှာပဲမထင်ထားတဲ့ဖြစ်ရပ်တစ်ခုဖြစ်သွားခဲ့ပါတယ်အဲ့ဒါကတော့အခုချိန်ကစပြီးနီးရဲကိုင်းကိုထာဝရအရှုံးပေးလိုက်ဖို့နဲ့နောက်ပိုင်းမှာလည်းနီးရဲကိုင်းကိုစက်ကာကွယ်သွားဖို့ပါကိုရိုပိုင်တို့လက်ထဲကိုလည်းတစ်ပင်ရတနာကိုအပြည့်တက်ပေးလိုက်ပြီးကိုရိုပိုင်လည်းတီးမလို့စောင့်နေခဲ့ပေမဲ့မတီးရပဲပွဲပြီးသွားလို့ကြောင်နေခဲ့ပါတယ်တစ်ဆက်တည်းမှာပဲနီးရဲကိုင်းဘိုးဘေးတွေကတော့ကိုရိုပိုင်အနေနဲ့လိုချင်နေဆိုရင်အဲ့ဒီရတနာကိုယူတင်ကြောင်းလည်းပြောပြလိုက်ပါတယ်ရှင်းကုန်းတောက်ကြီးကိုင်းရဲ့ကိုယ်စလဲကတော့အံအားတင်သွားခဲ့ပြီးထားလိုက်ပါတော့ဒီတစ်ပင်ကနင်တို့ကိုင်းရှိတယ်ဆိုတဲ့သက်သေပဲလေထားခဲ့လိုက်မယ်တိုက်ပွဲလည်းပြီးပြီဆိုတော့ခမားကိုညင်ညင်တတပို့ဆောင်ပေးပါမယ်လို့ပြောကထွက်သွားပါတော့တယ်ထွက်သွားပြီးတဲ့နောက်မှာတော့ခေါင်းဝင်ကိုင်းကောင်းဆောင်ကြီးလဲဝိညာဉ်ပြုတ်ကွယ်ပြီးလောကကြီးကိုနှုတ်ဆက်သွားခဲ့ရပေမဲ့ဒီဖြစ်ပျက်ကိုတော့အသေးချေတိုက်နေတဲ့နှစ်ဖွဲ့လုံးမသိခဲ့ပါဘူးနီးရကိုင်းနိုင်ရပြီးချိန်မှာတော့မြစ်လယ်ပိုင်းကိုအောင်မြင်မြင်ဆင်းတက်နိုင်ခဲ့ပြီဖြစ်ကြောင်းကိုရောပိုင်းကကြေညာပေးခဲ့ပြီးဒီကိုင်းလုံးလဲဝမ်းသာအားရဖြစ်နေခဲ့တာပါဒါပေမဲ့ရှေ့မှာစောင့်နေတဲ့အန်ဒီရတွေဘယ်လောက်များမလဲဆိုတာတော့သူတို့လုံးလုံးမသိကြသေးတဲ့ပုံပါပဲ